5 4 3 2 1 action อ๋อไม่มีล่ะวะจรเราจะဖြစ်ပါတယ်จรဒီနေ့ showcase လုပ်ပေးတာမဲ့ phone တွေကတော့ Realme C70 မှာ Realme C series ဆိုတာကအလုံးတက်နိုင်တဲ့ဈေးနှုန်းတစ်ခုမှာအကုန်လုံးဝယ်လို့ရအောင်လို့သူတို့ဘက်ကနေထုတ်ပေးထားတဲ့ line up တစ်ခုပေါ့နော် maybe affordable line up လို့လည်းပြောလို့ရတယ်ဒါမှမဟုတ်လည်း entry level လို့လည်းပြောလို့ရတယ်ဒါပေမဲ့အရင်က entry level smartphone တွေက specification ကစ entry level လောက်ပဲပေါ့နော်ဒါပေမဲ့ Realme C70 ကိုကျွန်တော်ကစပြီးကြည့်တဲ့အခါမှာသတိထားမဲ့အချက်ကနှစ်ချက်ထွက်လာတယ်ပထမဦးဆုံးအချက်က Realme ရဲ့ C series ဖြစ်နေပါရဲ့ ਨੇ 90Hz refresh rate ပါလာတယ်ပြီးတော့ mirage level ရဲ့ standard rate တခုလို့ပြောလို့ရတဲ့ RAM 6GB လို့ inner storage 128GB လို့ပါလာတယ်ဆိုတော့ specification ရကတော့စိတ်ဝင်စားဖို့ကောင်းနေပြီဈေးလေးရလည်းစိတ်ဝင်စားဖို့ကောင်းပါတယ် Realme ကလူတွေကလည်းတော်တော်လေးကိုနှောက်လုံကြရတဲ့ပါတယ်ဆိုတော့ကျွန်တော်တို့ကလည်းဒီကောင်ရဲ့ pricing လေးကိုအတိအကျလည်းမသိရသေးဘူးအတိအကျမပြောပါနဲ့ဘလောက်ဝင်းညင်ဆိုတော့ကျွန်တော်တို့မပြောပါဘူးတော်တော်လေးကိုလုံကြပါတယ် so Realme C70 ကျွန်တော်တို့ဖြစ်လာမလားဘယ်လိုမျိုးအခြေအနေရှိရလဲအဆုံးလေးကြည့်ပါလို့ထင်ပါတယ်ပထမအဦးဆုံးဒီဖုန်းကိုစပြီးတော့မြင်နေရကျွန်တော်လည်းအားလုံးအကြိုက်တူရမှာဒီကောင်ရဲ့ကာလာနဲ့ဒီဇိုင်းပဲပေါ့ maybe ကာလာဘက်ကိုကြိုက်တဲ့သူတွေလည်းရှိကောင်းရှိနိုင်မယ်ဒီဇိုင်းဘက်ကိုသူတို့သွားထားတဲ့ပုံစံလေးကိုသဘောကျတဲ့သူတွေလည်းရှိကောင်းရှိနိုင်လိမ့်မယ်ကျွန်တော်တော့နှမျိုးစလုံးသဘောကျတယ်ကျွန်တော်ကိုယ်တိုင်ကနဂိုရီးယားမှာအစိမ်းရောင် crazy ဖြစ်လို့လည်းပါကောင်းပါမယ်ပေါ့နော်ဒီကောင်ရဲ့အစိမ်းရောင်ဒီကောင်ရဲ့ဒီဇိုင်းကလေအရင်ကြီး matte ဖြစ်တဲ့ဘက်လည်းမတော်ဘူးအရင်ကြီးလည်း glossy ဖြစ်တဲ့ဘက်လည်းမတော်ဘူးအရင်တော့က Realme C series မှာကျင်လေခဲ့တဲ့ diamond shape ကနေဒီဇိုင်းလည်းမဟုတ်ပြဘူးတော်တော်လေးကိုရှင်းရှင်းလင်းလင်းနဲ့ကျွန်တော်အရင်တော့ကမြင်ခဲ့ဘူးတဲ့တခြား brand တွေတဲ့ဒီဇိုင်းတစ်ခုဆိုရင်အဲ့ကောင်က5သိန်းလောက်တန်ပါတယ်ဒီကောင်တော့ဈေးနှုန်းပိုင်း5သိန်းလောက်ရှိမှာတော့မသိဘူးပါလေ5သိန်းလောက်တော့မရှိနိုင်ပါဘူး C series ကဆိုတော့အဲ့လိုလောက်ဒီဇိုင်းကိုကျွန်တော်တို့ Realme C 70မှာရလာတယ်အရှိပဲဆိုရင်လည်းဒီကောင်တွေကတခြားဒီဈေးနှုန်းဒီ level ကဖုန်းတွေအကုန်လုံးတုံးနေကြတဲ့ world notch တို့ do notch တို့မဟုတ်ပဲねပန့်ရှူ selfie camera တွေတုံးလာတယ်ဆိုဘာကြောင့်ဒီလိုမျိုးထုတ်နိုင်တာလဲပေါ့နော်နည်းနည်းလေးတော့စဉ်းစားစရာဖြစ်လာပြီအနောက်ဘက်ကကျွန်တော်တို့တိကျကိုက်မယ်ဆိုရင်လက်ရလေးရထင်မယ်ဒါပေမဲ့အရင်ကြီးပြဿနာမရှိတဲ့နာကာဗာတက်ကိုက်မယ်ဆိုပြဿနာမရှိဘူးကင်မရာပန့်လေးနည်းနည်းလေးထွန်းနေဒီကောင်ကကာဗာလေးတစ်ချက်လောက်ကြည့်ကြမယ်ပေါ့နော်အော် alright ဒါတော့3ရဲ့ထုံးတဲ့နာမှာ welcome to Realme family ဘာညာတရကားပေါ့နော် alright ဟဲ့ကာဗာလေးကကျွန်တော်တို့အရန်ကြီးလည်းမညစ်ပတ်အောင်ပါနော်အဖြူအောင်မဟုတ်နည်းနည်းလေးမီးခိုးရောင်ပဲတော့ရတယ်ကျွန်တော်တို့သဘောကျပါတယ်ပုံမဲ့အဖြူအောင်ဆိုရင်ဆီလီကွန်ကြီးကညစ်ပတ်တော့အားကြီးပါတယ်ကာဗာကကျွန်တော်တို့တော်တော်လေးမြင်မြန်ဆန်ဖြုတ်လို့တက်လို့ရပါတယ်အဓိကကတော့ဆီလီကွန်ကာဗာဖြစ်နေတဲ့အတွက်ကြောင့်မလို့ဖုန်းကိုထိခိုက်ပါတယ်ဒါမှမဟုတ်ကာဗာအဆကျိုးသွားမှာပါညာစိတ်ပူကြမလို့ပေါ့နော်တခုရှိတယ် fingerprint ပါလာတယ်ကျွန်တော်တို့ power button နှိပ်မယ်ပြီးတော့ fingerprint လက်ကိုကိုင်မယ်ဆိုရင်လက်နဲ့တော့တန်းပြီးတော့မှီတော့မှီရယ်ဒါပေမဲ့လေ fingerprint ကဘယ်နေရာမှာရှိလို့ရှိမှမသိဘူးပေါ့နော်ဒါတော့ကျွန်တော်ရဲ့ first look first impression ရတော့ဘယ်နေရာမှာရှိလို့ရှိမှမသိတာပါအရင်တော့က Realme C series ကိုကိုင်တဲ့ချိန်မှာစပြီးတော့သဘောကျရတာအဲ့လိုမျိုး fingerprint နေရာလေးကိုဂျိုင်းခွက်လေးလုပ်ပေးထားတယ်ဒါပေမဲ့အဲ့ဒါကဒီကောင်ပေါ်မှာရှိမနေရပေါ့ဆိုဘယ်လိုပြောရမလဲ fingerprint ကိုဂျိုင်းခွက်လေးလုပ်ပေးတော့ပို့ပြီးတော့ကောင်းလိမ့်မယ်ဒါမှမဟုတ်လေဒီကောင်ကိုအတက်ကုန်ကြကြတုံးမယ်ဆိုရင် maybe one minute မလို့ပေါ့ one week လောက်တိတိရှာဒီကောင်ကြီးပဲကြိုက်နေမယ်ဆိုရင်တော့လေ fingerprint နေရာလေးက okay သွားမယ်ဒါမှမဟုတ် cover ဘာညာတက်မယ်ဆိုရင်လေဒီကောင်ကဟုတ် cover တက်လိုက်ရင်တော့ okay ပါတယ်ဆိုတော့ကျွန်တော်တို့က cover တက်ပြီးသုံးလေးမရှိတဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့နည်းနည်းလေးတော့ကြီးမြားပါတယ်အဲ့ဒါတော့ sorry ပါဖုန်းရဲ့အပေါ်ဘက်မှာဘာပေါ်မှမရှိဘူးဖုန်းရဲ့ညာဘက်အရှမ်းမှာကတော့ sim tray လေးရှိတယ်ပေါ့နော်ကျွန်တော် first look first image ဖြစ်တဲ့အတွက်ကြောင့်မလို့အကုန်လုံးတော့မဆန်းရသေးပါဘူးဆိုတော့ဒီကောင်ကိုတစ်ချက်လောက်ကျွန်တော်ဒီထုတ်ကြည့်ပါမယ်ဒီကတော့123ပါတော့တော်တော်လေးကိုများပါတယ်အဲ့တော့ SD card ရောထပ်ဆိုင်ဖို့ပေးထားရလားအာဟဲ့ SIM card နဲ့ကဆိုင်လို့ရမယ် SD card တကက်ထပ်ပြီးတော့ဆိုင်လို့ရအောင်မယ်ဆိုတော့ဖုန်းကိုနှလုံးသုံးတတ်တယ်အဓိကတော့ SIM card နှစ်ကက်သုံးပြီးတော့တော်တော်လေးအလုပ်ရှုပ်တတ်တဲ့သူတွေ123ကမှမလောက်ဘူး storage မှာ storage ပါပေါ့နော်ကိုကြိုက်တဲ့ video တွေအဲ့အလိုကေဒရမာဘာညာပြောပါတယ်အဲ့တိုင်ငါဘာညာပေါ့နော်အလိုမထက်တဲ့သူဘာညာဆိုရင်လည်းဝင်တို့ကိနေမလာဘူးဆိုရင် SD card တကက်ထပ်ပြီးတော့ဆိုက်လို့ရပါသေးတယ်ဖုန်းရဲ့အောက်ဘက်မှာက mic box တွေပါမယ်ထုံးစံတိုင်း 12mm ညချဘောက်ပါလာမယ် type c ဖြစ်သွားပြီအောက်က benefit speaker တစ်ခုပါလာမယ်အနောက်ဘက်က fingerprint ကတော့သူ့အနေနဲ့သူတော့မြန်တယ်လို့ပြောလို့ရတယ် facial recognition ဘာညာကျွန်တော်တို့ fingerprint ဘယ်လောက်ထိမြန်တာလဲဘယ်ဖုန်းနဲ့ဘယ်ဖုန်းနဲ့ရှင်းမယ်ဆိုရင်ဒီကောင်ကဘယ်လိုမျိုးအခြေအနေမှာရှိရလဲအဲ့ဒါတော့ full review မှာအသေးသေးထပ်ပြီးကြည့်ကြည့်ပါနော် display ပိုင်း 6.5 လက်မအခြေရှိတယ်အဲ့ဒါကမှ 720p+ display
ကျွန်တော်တို့ full screen အပြည့်နီးပါးဆိုရယ် sense ကိုရအောင်လို့ viewing angle ပို့ပြီးတော့မိုက်သွားအောင်လို့ဒီမှာ patch show selfie camera လေးပါလာရပါတော့အောက်ကနေကြည့်မယ်ဆိုဒီကောင်ကလက်ကိုတော့ဖုံးနေပေါ့ဒါမှမဟုတ် game ကစားမယ်ပါညာဆိုရင်အဲ့ patch show selfie camera ကအောက်ရောက်နေတော့ကြာမလို့ okay တယ်ဒါမှမဟုတ်လေ 720p plus မှာဒီကောင်က 90fps refresh rate ကိုဘယ်လိုမျိုးထားထားလဲဆိုတော့ကျွန်တော်စိတ်ဝင်စားရပါတော့ဒါမှမဟုတ်လေမှန်ကွဲမယ်ဆိုရင်ဒီကောင်ကဈေးနှုန်းများပို့ပြီးတော့မြင့်သွားမလားပေါ့ဒါလည်းအကုန်လုံးကတွေးတော့တွေးတယ်မှာပါကျွန်တော်တို့လည်းတွေးတာတော့မဟုတ်ဘူးပေါ့လေဆိုတော့အဲ့လီရောစိတ်ဝင်စားဖို့ကောင်းတယ်အဓိကတော့တခြား phone တွေနဲ့ 720p plus resolution တူနေမယ်ဆိုရင်တော့ဒီကောင်က 90fps refresh rate လေးပါလာတယ်ပေါ့ 90fps refresh rate ဆိုတာကတခြား flash level smartphone တချို့မှမပါဘူးဒါမှမဟုတ် app mirror level smartphone တချို့တော့မှမသုံးပြနိုင်ဘူးဒီလိုမျိုး series level ကိုရောက်ဖို့ကြာဝေးတယ်ပေါ့နော်အဲ့ချိန်မှာဒီကောင်က screen ကိုပုတ်ရတာလုံးဝ smooth ဖြစ်အောင်လို့ဒါမှမဟုတ် 90fps support လုပ်ပြီးတဲ့ game တွေပိုင်းနဲ့ဆိုရင် okay အောင်လို့ပေါ့နော်တခါရထည့်ပြရအောင်လည်းမဆိုးပါ feature proof ဖြစ်တာပေါ့ဆိုတော့ကျွန်တော် display မှာမြင်ရတဲ့ဒီကောင်ရဲ့ selfie camera လေးကိုတစ်ချက် try ကြည့်မယ်ပေါ့နော်အတခုရှိတာကဒီကောင်ရဲ့ selfie camera က8 megapixel ပါလာမယ် 1080p resolution ကိုမှ 30 frame per second နဲ့ video ရိုက်လို့ရမယ်ဆိုတော့စစချင်းဝင်တဲ့တိုင်ဒီကောင်ကလေ smooth ကိုတန်းပြီးတော့ပြည်တယ်ဗျ AI smooth ပေါ့နော်ဆိုတော့ AI smooth လေးနဲ့ပဲတစ်ချက်ဆန်းကြည့်ရပေါ့ alright 8 megapixel ဆိုရဲအနေထားရဒီဒီပိုင်းလေးမှာတော့နည်းနည်းလေးလူနေရာလေးတော့မြင်တယ်ဒါပေမဲ့ sharpness ပိုင်းနဲ့ဒီကောင်ကပြန်ပြီးတော့ကူထားတယ်ပေါ့နော် so ကျွန်တော်ရဲ့ဒီမျက်ခုံးမွေးဘာညာတိချာကြည့်မယ်ဆိုရင်ဒီကောင်ကတော်တော်လေးထင်းတယ်လို့ပြောလို့ရတယ်ဆော့ selfie camera နေနေကတော့ကျွန်တော်အနေနဲ့ထပ်ပြီးတော့ဆန်းဖို့လိုသေးတယ်အခုလက်တော်ကတော့မဆိုးဘူးပေါ့နော်နောက်ထပ်အရှိကိုလှမ်းကြည့်လိုက်မယ်ဆိုရင်ဒီကောင်က rear camera ပေါ့နော် rear camera လို့ပဲခေါ်ခေါ်ဆော့ဘာကြီးကြည့်ရမှာလဲ30 megapixel main camera lens ပါလာတယ်။နောက်တော့8 megapixel ultra wide lens ရေ2 megapixel depth sensor 2 megapixel macro camera lens ပေါ့နော်။ကျွန်တော်တို့ကတော့အခုလိုမျိုးအလင်းထဲမှာရိုက်မယ်ဆိုတော့ဒီကောင်က okay တယ်ဆိုတဲ့အခြေအနေမျိုးပေါ့နော်။အမောင်ထဲမှာရိုက်တာဘာညာဘယ်လိုမျိုးအခြေအနေရှိလဲ။ Fullview မှာထပ်ပြီးတော့ပြောပါမယ်။နောက်တစ်ခုကတော့ဒီကောင်မှာပါလာတဲ့ battery 9000 mAh ပါလာတယ်။9000 mAh ဆိုတော့ကတော်တော်လေးကို interesting number လို့ပြောလို့ရတယ်။ဒါပေမဲ့တခုရှိတာကအရင်တော့ဖုန်းတွေက 720p plus ကိုမှမှ 9000 mAh ဆိုကျွန်တော်တို့အဲ့ကောင်ကိုအားမကုန်ကုန်အောင်အတကုန်သုံးနေရတယ်ပေါ့နော်ဒါပေမဲ့ဒီကောင်က 720p plus ကိုမှမှကျွန်တော်တို့ user တွေအတွက်ပို့ပြီး smooth ဖြစ်အောင်လို့ 90fps refresh ကို support လုပ်လိုက်တယ် so အဲ့ကောင်က battery အရင်လောက်ခံမမလားအဲ့ဒီခုတော့စဉ်းစားနေဖြစ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကလည်းစဉ်းစားရုံပဲတက်နေပါတယ်လက်တော်ကတော့ဘာမှမသိသေးပါဘူးကျေးဇူးတင်ဖို့ကောင်းတာကတော့ 20:9 aspect ratio လို့ပေးလိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့လက်ထဲမှာတော့တော်တော်လေးရှင်လင်းမျိုးလေးနဲ့ကင်လို့ကောင်းတယ်ပေါ့ဒါပါတော့ကျွန်တော်တို့ကဘယ်ထရီကြောင့်ကိုပြောနေဖြစ်တဲ့တော့ကြောင့်မလို့ဒီကောင်နေရဲ့ fast charging support လို့တာလည်းပြောကိုပြောမှရမယ်။ဒါကြောင့်ဆိုအရင်တော့ကျွန်တော်က 10 watt ပါဆိုဒီကောင် 10 watt ပဲပါလား 50 watt ပဲပါလားဆိုပြောကြရပါတော့နော်။ဒီကောင်ရဲ့ charging speed အမြန်တော့က standard 80 watt ပါပါတယ်။အဲ့ဆိုစီပါကွယ်ကွယ် Snapdragon ကို 460 ကိုတုံးမိထားတယ်။ကွယ်ကွယ် Snapdragon ကို 460 ဆိုတော့ကဒီကောင်ပေါ်မှာပုံမှန် game လောက်ကတော့ကျွန်တော်တို့လုံးဝဘာမှစိတ်ပူကြအောင်မလို့အဓိကတော့ game အကြီးကြီးတွေတကယ်ရောနိုင်မှာမလား။ကျွန်တော်စမ်းတဲ့ကြည့်တဲ့ခါတော့အခုချိန်မှာ OK တယ်ဒါပေမဲ့ဗျာအဲ full review ဆိုတော့ကကျွန်တော်တစ်လလောက်လေးကြာကောင်းကြောက်သွားမယ်ဒပတ်လောက်နဲ့လည်းစမ်းလို့ရချင်ရမယ်ပေါ့နော်ဆိုတော့အဲ့လောက်အချိန်တွေးမှာတော့ကျွန်တော်မရရအောင်တော့စမ်းဖို့ရှိတယ်တေချာတာကတော့ဒီကောင်ရဲ့ gaming ဘာညာတွေကလည်းကျွန်တော်ရဲ့ full review မှာတစ်ချက်ထပ်ပြီးတော့ပြန်လိုက်ခဲ့ပါဘာပြောဒီလိုမျိုး video ကိုအစားနဲ့အဆုံးအရှိကြည့်ပြရမယ်တကယ်ကိုကျေးဇူးတင်ပါတယ်ဘာပြောပြချင်မလဲဆိုတော့ဘာမှတော့ကျွန်တော်မလိုမထင်ပါဘူးအကုန်လုံးနဲ့ဆုံးတော့ပါပြီဆိုတော့အခုဒီ video အစားနဲ့ဆုံးလုံးဝမကြော်ပဲနဲ့မရေပဲနဲ့ကြည့်ပြကြလို့ရောက်စင်ကျေးဇူးတင်ပါတယ်ကျွန်တော်ကဂျွန်ဖြစ်ပါတယ်အားလုံးဟုတ်စပါ